မြန်မာတစောင်းနိုင်ပွဲတော်နဲ့ဆင်တူတဲ့ထိုင်းလွိုက်ကထုံပွဲတော်အတွင်းမဲဆောင်မျိုးရောက်ရွှေပြောင်းမြန်မာတွေအလွန်ကြုံမှုရပြီးရင်မောင်းနာတွေမလုပ်ကြဖို့ထိုင်းနိုင်ငံတခရိုင်ရဲမှူးကြီးကတတိပေးလိုက်ပါတယ်ဒီသတင်းကိုတော့ကိုမောင်တို့ပြပို့ထားတာပါရှင်ဟုတ်ကဲ့ပါနိုဝင်ဘာလ22ရက်ညနေပိုင်းမဲဆောင်မျိုးရဲစခန်းတွင်ပြုလုပ်တဲ့ထိုင်းရိုးရာလွိုက်ကထုံပွဲတော်လုံခြုံရေးကြိုတင်ပြင်ဆင်ခန်းနာမှာတခရိုင်ရဲမှူးကြီးကအခုလိုတတိပေးပြောကြားလိုက်တာပါလွိုက်ကထုံမီမျောဝဲကာလမှာရွှေပြောင်းမြမာတွေဟာအရက်မူပြီးကားမောင်းတာကိုအဓိကပြစ်မှုအဖြစ်ထိုင်းဘက်ကသတ်မှတ်ထားကြောင်းသိရှိဖို့လိုပါတယ်။မူယူပြီးရန်မဖြစ်ကြပါနဲ့။ထိမ့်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 နေထိုင်ကြပါ။ပြောင်းအိုးမိပန်းဖောက်တာတွေကိုလည်းကျွန်တော်တို့စောင့်ကြည့်ဖန်စီသွားမှာပါလို့တက်ခရိုင်ရဲမှူးကြီးကသတင်းတော်တွေရဲ့အမိကိုပြန်လဲဖြေကြားသွားခဲ့တာဖြစ်ပါတယ်။နင်းကြောင်းလေးလျှံแอลกอฮอล์นี่มีนะแอลกอฮอล์นี่เป็นบล็อกเกอร์ทุกอย่างไม่ใช่เฉพาะดาภิญทันเยตะพั่วสิตะแม้ซ้อมမျိုးลุงจုံยีตะพั่วเนี่ยปิตุสิเอ็นอาร์ดิตู้ฉะทาปีนิญญะกินเลดาช่องทะคินไกฉะสิซีดาดิกูเลยปิ่ลุตั้วมาหมดชุยเปียงเมมาดิอะตวาลาซินจินจะกูเลยตะชาแม้ซ้อมเยตะพั่วตาวินชิดูตูก็เปียวตั้วเคบาดีเดမြန်မာလူသမားကြီးကုညီနေသူတူကလည်းအခုလိုပွဲတော်ကာလမှာကားတိုက်မှုလူတက်မှုနဲ့တခြားအမှုခင်းတွေဖြစ်များပြီးတေဆုံးတန်ရာရရှိတာတွေများပြားတတ်တာကြောင့်ရွှေပြောင်းမြန်မာတွေအနေနဲ့သတိထားနေထိုင်သင့်ကြောင်းပြောသွားခဲ့ပါသေးတယ်။ background ကာလဆိုတာကထိုင်းနိုင်ငံရဲ့တဆောင်တိုင်းမိဖောင်မျိုးပွဲတော်နေ့ဒီကာလမှာလုံခြုံရေးတင်းကျပ်လာတာဖြစ်တဲ့အတွက်အရှက်ပဲမူမူမူရစေပဲမူမူအရှက်နဲ့မူရစေနပလေးပူပြေမူမူရံဖြစ်ချင်းခွန်ကြီးခွန်ငယ်စကားများချင်းပွဲတော်လာပေးတတ်တယ်ဟုတဆုံးပြအနဲ့နှောက်ရက်ဖြစ်စေချင်းပွဲတော်မှာရှိနေတဲ့လုံချိုးအာနာပိုင်တွေရဲ့တားမြစ်ချက်တွေကိုမလိုက်နာချင်းအပါဝင်အခြားသောဆက်ဆက်တဲ့စီမင်းစည်းကမ်းတွေနဲ့ပတ်သက်ပြီးတော့ထိထိရောက်ရောက်အရေးယူခံနိုင်ပါတယ်လို့ထိုင်းနိုင်ငံမဲဆောက်မြို့နယ်အတွင်းရွှေပြောင်းမြမာ9သိန်းလောက်နေထိုင်အလုပ်လုပ်ကြနေကြပြီထိုင်းနိုင်ငံတနိုင်ငံလုံးမှာဆိုရင်တော့မြန်မာ6သန်းလောက်ရှိနေရမှာနေ့စဉ်လဲတရားဝင်ရောတရားမဝင်ပါထက်မှန်ဝင်ရောက်လာသူတွေတိုးပွားလာနေပါတယ်ခင်ဗျာကျွန်တော်မောင်တူးပါ